မင်္ဂလာပါရှင်။မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်။ပထမအဦးဆုံးတနင်္သာရီမြို့နယ်နဲ့ရေတာရှည်မြို့နယ်တို့တွင်တိုက်ပွဲဖြစ်ခဲ့သောတိုက်ပွဲများအတွင်စစ်ကောင်စီတပ်သား12ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းမြိတ်ခရိုင်တနင်္သာရီမြို့မှာတိုက်ပွဲ9ချိန်ဖြစ်ပြီးစစ်ကောင်စီတပ်သား12ဦးသေဆုံးက18ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်း People Defense Organization တနင်္သာရီ Division ထံမှသိရပါဗျ။ဇန်နဝါရီလ15ရက်မနက်9နာရီမိနစ်50အချိန်မှ9နာရီအချိန်ထိတနင်္သာရီမြို့နယ်ညောင်မင်းကွင်းရွာအခြေဆိုင်အမှတ်961ချိန်မြန်တရင်နဲ့ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတပ်တို့ညောင်မင်းကွင်းရွာတံတားမှာထိတွေ့တိုက်ပွဲဖြစ်ခဲ့ရာအပြန်အလှန်ပစ်ခတ်တိုက်ပွဲ3နာရီကျော်ကြာမြင့်ခဲ့ပြီးစစ်ကောင်စီတပ်သား2ဦးသေဆုံးက2ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။တို့ပြင်ဇန်နဝါရီ24ရက်မနက်7နာရီမိနစ်30အချိန်မှ12နာရီအချိန်ထိညောင်မင်းကွင်းအရှိကမ်းရွာအနီးစာတင်ကျောင်းမှတက်ဆွဲထားတဲ့စစ်ကောင်စီတပ်သားများကိုပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတပ်နဲ့ KTNLA တပ်ဖွဲ့တို့ကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား2ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းရင်းတိုက်ပွဲအတွင်းတော်လှန်ရေးတပ်ဖွဲ့ဝင်2ဦးမစိုးရိမ်ရဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။ဇန်နဝါရီလ25ရက်မနက်6နာရီ25မိနစ်မှ6နာရီ42မိနစ်အထိတစ်ကြိမ်မနက်7နာရီမိနစ်20မှ7နာရီ45မိနစ်အထိတစ်ကြိမ်တနင်္သာရီမြို့နယ်ထုံမခကျေးရွာအနီးဝင်ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့961 432 101နဲ့ပြူစောတိပူးပေါင်းစစ်ကြောင်းကိုပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတဲ့ KTNLA နဲ့မဟာမိတ်တပ်များပူးပေါင်းတိုက်ခိုက်ရာစစ်ကောင်စီတပ်သား9ဦးသေဆုံးပြီး73ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။အလားတူဇန်နဝါရီ26ရက်မနက်2နာရီမိနစ်30မှ2နာရီမိနစ်50အချိန်ထိတနင်္သာရီမြို့နယ်ထုံထော်ကျေးရွာအနီးမှာအကြမ်းဖက်စစ်ကောင်စီတပ်နှင့်ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတပ်တို့တိုက်ပွဲဖြစ်ပွားခဲ့ရာမှာအကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့ကြောင်းသိရပါဗျ။ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတပ်ဟာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနအောက်ရှိပြည်သူ့ကာကွယ်တပ်မတော်မြိတ်ခရိုင်တရင်နှစ်ဤတက်ခွဲတိတနင်္သာရီပကဖားနှင့်မြိတ်ပါကဖတို့ပူပေါင်းဖွဲ့စည်းထားခြင်းဖြစ်ပြီးမဟာမိတ်အင်အားစုများနဲ့ပူပေါင်းပြီးစစ်စင်ရေးတိုးမြှင့်ဖော်ဆောင်လျက်ရှိကြောင်းသိရပါဗျ။အလားတူပဲခူးတိုင်းရေတာရှည်မြို့နယ်ကဲလင်းစိတ်ကျေးရွာမှာပြည်သူများကိုလူသားတိုင်းကာဖြစ်ဖမ်းဆီးလာတဲ့စစ်တပ်စစ်ကြောင်းနဲ့တော်လှန်ရေးပူပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲဖြစ်ပွားခဲ့ကြောင်းပဝါနီစစ်ကြောင်းထံမှသိရပါဗျ။ဇန်နဝါရီလ26ရက်မနက်9နာရီမိနစ်30အချိန်ကအင်အား80ခန့်ရှိစစ်ကောင်စီတပ်သားများကရေတာရှည်မြို့နယ်ကဲလင်းစိတ်ကျေးရွာအုပ်စုအတွင်းရှိကျေးရွာနေပြည်သူများကိုလိုက်လံပစ်ခတ်ဖမ်းဆီးခဲ့ကလက်ပြန်ကြိုးတုပ်ပြီးလူသားတိုင်းအဖြစ်အသုံးပြုပြီးကဲလင်းစိတ်ကျေးရွာအတွင်းသို့စစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးကျေးရွာဖုန်ကြီးကျောင်းနှင့်စာတင်ကျောင်းတို့မှဝင်ရောက်တက်ဆွဲခဲ့ကြောင်းသိရပါသည်။ထို့သောလူသားတိုင်းကများနှင့်စစ်ကြောင်းထိုးလာတဲ့စစ်တပ်စစ်ကြောင်းကိုရှေ့ဆက်တိုးမလာစေရန်ဒေါ်လန်ရေးပူပေါင်းတပ်ဖွဲ့များကပြည်သူများထိခိုက်မှုမရှိစေသည့်နီးလန်းအသုံးပြုပြီး40မမလက်နက်ငယ်များဖြင့်ဟန်တာပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့မှလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့ရာမှာကျေးရွာအတွင်ဆက်လက်တက်ဆွဲခဲ့ကြောင်းသိရပါဗျ။ထို့ကြောင့်ည8နာရီအချိန်ကမှစစ်ကောင်စီတပ်သားများတက်ဆွဲထားရာနေရအနီးဆုံးထိတော်လန်ရေးပူပေါင်းတပ်ဖွဲ့များကချင်းကပ်ကရှေ့ထွက်မိုင်းပြောင်းစင်၍ပြည်သူများထိခိုက်မှုမရှိသေးသည့်နီးလန်းဖြင့်ဟန်တာဖောက်ခွဲခဲ့ရာမှာဟန်တာဖောက်ခွဲတိုက်ခိုက်ခဲ့ရာမှာစစ်ကောင်စီတပ်သားများကည7နာရီအချိန်မှာဖမ်းဆီးချုပ်နှောင်ထားတဲ့ပြည်သူများတွေမှလူလက်ပိုင်းနဲ့ကျောင်းသားလူငယ်များကိုရွေးထုတ်ပြီးစစ်တောင်းမြစ်ကိုဖျက်ကူးကဂရုကုန်းရွာဘက်ကိုဆုတ်ခွာသွားကြောင်းသိရပါဗျ။အဆိုပါစစ်စင်ရေးကိုဘဝနီစစ်ကြောင်းနေပြည်တော် PDF နဲ့တန်းတောင်းမြောက်ပိုင်းအထူးဒေသမှတော်လန်ရေးရဲဘော်များပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စီဆိုင်မြို့ကိုတိုက်ခိုက်သိမ်းပိုက်ကပအိုအမျိုးသားအလန်းတော်လွင့်ထူခဲ့တဲ့ PNL ကို NCA အကြောင်းပြ၍တွစ်ဆုံဆွေးနွေးရန်စစ်ကောင်စီကမ်းလှမ်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့ကိုမဟာမိတ်အဖွဲ့များနဲ့အတူတိုက်ခိုက်သိမ်းပိုက်ထိန်းချုပ်ကအမျိုးသားအလန်းတော်လွင့်ထူခဲ့သည့်ပအိုအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ပအိုအမျိုးသားလွတ်မြောက်ရေးတပ်မတော် PNN ကို PNL ကိုအပြည့်ရစာချုပ် NCA အကြောင်းပြ၍တွစ်ဆုံဆွေးနွေးရန်အာဏာသိမ်းစစ်ကောင်စီကတိုက်တွန်းကမ်းလှမ်းခဲ့ကြောင်းသိရပါဗျ။PNL အနေနဲ့စစ်ကောင်စီကိုညီနောင်မဟာမိတ်များနဲ့အတူလက်တွဲတွန်းလှန်တိုက်ခိုက်သွားမည်ဖြစ်ကြောင်းထုတ်ပြန်ခဲ့ပြီးနောက်လက်နက်ကင်ပရိပခါကိုနိုင်ငံရေးနည်းလမ်းဖြင့်ငြိမ်းချမ်းစွာညှိနှိုင်းဖြည့်ဆင်းခြင်းဟူသော NCA ရဲ့အခြေခံမူကိုမျက်ကွယ်ပြုသည်ဟုစစ်ကောင်စီကဇန်နဝါရီ28ရက်နေ့ထုတ်၎င်းတို့ရဲ့ဝါဒဖြန့်သတင်းစာများမှဖော်ပြထားပါသည်။အပြစ်ရစာချုပ် NCA ကိုအမဲတကယ်ချိုးဖောက်နေသည်မှာအာဏာသိမ်းစစ်ကောင်စီသာဖြစ်၍ PNL နဲ့အတူမဟာမိတ်အဖွဲ့ဖြစ်ပူးပေါင်းတိုက်ပွဲဝင်နေသည့်ပအိုအမျိုးသားဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကဖြေကြားပါရယ်
SCA လက်မှတ်ရေးထိုးထားတဲ့ပြည်ထောင်ဘက်တွေကြားမှာစစ်တပ်နဲ့လက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေကြားမှာဖြစ်စေစစ်တပ်နဲ့အစိုးရကြားမှာဖြစ်စေပြဿနာတွေရှိလာရင်ဒါကတော့နိုင်ငံရေးနည်းလမ်းနဲ့ညှိနှိုင်းဖြေရှင်းရမှာဖြစ်ပါတယ်အဲ့ဒီတော့စစ်တပ်နဲ့အစိုးရကြားပြဿနာဖြစ်လာတဲ့အခါမှာစစ်တပ်ကနေပြီးတော့နိုင်ငံရေးအရာညှိနှိုင်းဖြေရှင်းရေးမလုပ်ဘဲနဲ့အာဏာသိမ်းခဲ့တယ်အဲ့ဒါကNCA ကိုချိုးဖောက်တာ NCA ကိုအကြိမ်ကြိမ်အခါကထပ်မံပြီးတော့ချိုးဖောက်တာကစစ်တပ်ပါပဲဟု FBNC ဥက္ကဋ္ဌခွန်မြင့်ထွန်းကပြောပါတယ်ပြီးခဲ့တဲ့ဇန်နဝါရီ22ရက်ကဟိုပုံမြို့နယ်မြောက်ဘက်မဲနယ်တောင်ရှိရာစကားဒေတာအစံပိုးရွာမှာ PNLA တပ်ဖွဲ့ဝင်များရဲ့ကား၅စီးပါရင်တန်းကိုအာဏာသိမ်းစစ်ကောင်စီတပ်နဲ့၎င်းလက်အောက်ခံဦးအောင်ခန့်ထီရဲ့ပုတ်ပြည်သူစစ် PNO ကပိတ်ဆို့တားဆီးရာမှာတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါဗျ။ထို့နောက်စင်မီမကူးဆက်စီရန်အတွက်နှစ်ဖက်ညှိနှိုင်းခဲ့တော့လေပြည်လည်မှုမရရှိခဲ့တယ်လို့ဇန်နဝါရီ22ရက်ညပိုင်းမှာလဲ PNLO ဗဟိုဌာနချုပ်ရှိရာနောင်ထော်ကျေးရွာတို့စစ်ကောင်စီတပ်မှတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေရင်ဖြင့်ဘုံကျဲတိုက်ခိုက်သဖြင့်အပြစ်မဲ့ပြည်သူများထိခိုက်သေးဆုံးခဲ့ကြောင်းသိရပါဗျ။ NCA ရဲ့ပြဋ္ဌာန်းချက်မှာပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ကိုကာကွယ်စောင့်ရှောက်ရမယ်ဆိုတဲ့အချက်ပါပါဗျ။အဲ့ဒီတော့စစ်တပ်ကပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ကိုကာကွယ်စောင့်ရှောက်ရမယ်အစားပြည်သူကိုရန်သူလိုသတ်မှတ်ပြီးတော့အခုလေရင်နေနဲ့ဘုံကျဲတဲ့လက်နက်ကြီးနဲ့ပစ်တဲ့အမျိုးမျိုးရဲရဲဆက်ဆက်တပ်ဖြတ်နှိပ်စက်နေတာဖြစ်ပါတယ်ဟု PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကဆိုပါတယ်။ယင်းဖြစ်စဉ်မှာအစာပြုတ်ရဲ့ယခုအခါစီဆိုင်မြို့ပေါ်အထိတိုက်ပွဲများကူးဆက်သွားရခြင်းဖြစ်ပြီး PNLO အနေဖြင့်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးချိန်မှစ၍စာချုပ်ပါအချက်များကိုလေးစားလိုက်နာမှုအရှိဆုံးဖြစ်သည်ကိုငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်ခဲ့သူများအသိဆုံးဖြစ်ကြောင်းဇန်နဝါရီ26ရက်ကထုတ်ပြန်ခဲ့ပါတယ်။PNLO အနေဖြင့်လက်နက်ခဲယံများတင်ဆောင်ခြင်းသည် NCA ပါသဘောတူညီချက်များနှင့်ဆန့်ကျင်ပြီးဒေသတည်ငြိမ်အေးချမ်းရေးကိုထိခိုက်စေသဖြင့် NCA ပါသဘောတူညီချက်များအားအလေးထားလိုက်နာဆောင်ရွက်ရန်နှင့်အလားတူဖြစ်စဉ်မျိုးထပ်မံမဖြစ်ပွားစေရန်လက်အောက်ခံအဖွဲ့ဝင်များ၏လှုပ်ဆောင်ချက်များအားအထူးအလေးထားစစ်ဆေးချက်မှတ်ထိန်းသိမ်းရန်စစ်ကောင်စီ၏အမျိုးသားစည်းလုံးညီညွတ်ရေးနှင့်ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC ကဇန်နဝါရီ23ရက်မှာ PNLO အဖွဲ့ထံတတိပေးခဲ့တယ်လို့ဆိုပါတယ်ထို့ပြင် PNLO အနေဖြင့်ထိတ်တိုက်ရင်ဆိုင်သည့်နီလန်းကိုရှောင်ဖယ်၍မိမိတို့ရဲ့သဘောထားဆန္ဒလိုလားချက်များကိုငြိမ်းချမ်းရေးစပွဲဝိုင်းမှာတွဲဆုံဆွေးနွေးညှိနှိုင်းခြင်းသည်သာလျှင်လမ်းကြောင်းမှန်ဖြစ်ကြောင်းနှင့် NCA ကိုအခြေခံတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်များငြိမ်းချမ်းရေးအထောက်အကူပြုဒေတာဖွံ့ဖြိုးရေးလုပ်ငန်းများအား၎င်းတို့နှင့်အတူဆက်လက်လက်တွဲဖော်ဆောင်ရန်စစ်ကောင်စီကတိုက်တွန်းထားပါသည်စစ်ကောင်စီထုတ်ပြန်ချက်နဲ့ပတ်သက်ပြီးပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ပို့အမျိုးသားလွတ်မြောက်ရေးတမတော် PNLO PNLA မှတာဝန်ရှိသူများကိုအကြိမ်ကြိမ်ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြည့်ဆို့ခြင်းမရှိခဲ့ပါဘူး PNLO အနေနဲ့စစ်တပ်ဩဇာညောင်းသောငြိမ်းချမ်းရေးတွဲဆုံဆွေးနွေးမှုအခင်းအကျင်းမှာရှင်းနှစ်တိုင်းတိုင်းမျှော်လင့်ချက်ကြီးစွာဖြင့်စစ်ရောကိုပါပါဝင်လှုပ်ဆောင်ခဲ့တော်လဲအာမခံချက်ရှိသောနိုင်ငံရေးရလဒ်များရရှိခြင်းမရှိခဲ့သလိုယခုဖြစ်ပေါ်လျက်ရှိတဲ့စစ်ရေးပြည်ပခန့်ဟာလူမျိုးရေးပြည်ပခန့်မဟုတ်ဘဲစစ်အာဏာရှင်ရန်နေရကိုလဲပတ်စေသူလူတစုနဲ့အပိနှိတ်ခံတိုင်းသားလူမျိုးများတပြည်လုံးရှိပြည်သူလူထုတို့အကြားဖြစ်ပွားသောပြည်ပခန့်သာဖြစ်ကြောင်း PNLO ကထုတ်ပြန်ထားပါသည်လက်ရှိမှာစီဆိုင်မြို့ကိုပအိုအမျိုးသားလွတ်မြောက်ရေးတမတော် PNLA မှနေမြေတည်ငြိမ်ရေးအတွက်ဝင်ရောက်ထိန်းချုပ်လိုက်ပြီးပအိုအမျိုးသားအလံတော်ကိုလဲစတင်လွှင့်ထူခဲ့ပါသည်စစ်ကောင်စီဟာစီဆိုင်မြို့နဲ့ပအိုကျေးရွာများ PNLO ဌာနချုပ်ရှိရာနေရာများကိုလေရင်ဖြင့်အဆက်မပြတ်ပုံကျဲခြင်းလက်နက်ကြီးဖြင့်ပစ်ခတ်ခြင်းတို့ကြောင့်ဘုံကြီးကျောင်းဓမ္မယုံစာတင်ကျောင်းနဲ့ဒေသခံပြည်သူလူထုရဲ့နေအိမ်အများပြားပျက်စီးခဲ့ရကြောင်းသိရပါဗျ။ပအိုအမျိုးသားဖက်ဒရယ်ကောင်စီ PNFC နဲ့ PNFC ဟာ PNNO PNLA ရဲ့ဆရာနာရှင်စနစ်ချုပ်ငိမ့်ပြီးပြည်သူလူထုတစ်ရက်လုံးလွန်လားတောင်းတလျက်ရှိတဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ကိုဖော်ဆောင်နိုင်သည့်အထိဘဝတူညီနောင်မဟာမိတ်များနဲ့အတူဆင်နွှဲသွားမည်ဟုထုတ်ပြန်ဖော်ပြထားချက်ကိုအလေးနက်ထောက်ခံကြိုဆိုလျက်ပူးပေါင်းဆောင်ရွက်သွားမည်ဟုဆိုပါသည်။အဆိုပါနှစ်ဖွဲ့ရဲ့ထုတ်ပြန်ချက်များအကြား၎င်းတို့ဟာပအို့ပြည်သူစစ်အပါအဝင်တိုင်းရင်းသားလူမျိုးပေါင်းစုံပြည်သူများကိုကာကွယ်ရန်လိုအပ်ချက်မှတပါပအို့အမျိုးသားအချင်းချင်းကြားမှဖြစ်စေတိုင်းရင်းသားအချင်းချင်းကြားမှဖြစ်စေလက်နက်ကင်ပြိပကကိုအတက်နိုင်ဆုံးရှောင်ရှားသွားမည်ဖြစ်ကြောင်းသိရပါသည်။ရင်ပြင်းစစ်ကောင်စီရဲ့စီမံခန့်ခွဲမှုအောက်မှာရပ်တည်နေတဲ့ပအိုးအမြေခံလက်နက်ကင်တပ်ဖွဲ့ PNO အသွင်ပြောင်းပအိုးပြည်သူစစ်အနေဖြင့်အမျိုးသားလွတ်မြောက်ရေးလမ်းကြောင်းပေါ်သို့ကူးပြောင်းရပ်တည်ရန်နှင့်စစ်ကောင်စီလက်အောက်ခံစစ်သားရဲတို့သည်လည်းပြည်သူရင်ခွင်သို့ယုံကြည်စိတ်ချစွာဗက်ပြောင်းခိုလုံကြရန်အတိပေးတိုက်တွန်းထားကြောင်းသိရှိရပါသည်